အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆတ်စစ်တီဟာရန်ကုန်တိုင်းအတွင်းလက်လက်နေတဲ့မဲဆန္ဒနယ်နှစ်ခုဖြစ်တဲ့မြန်ကုန်းမြို့နယ်နဲ့လှေကုန်းမြို့နယ်တွေကိုမဲဆန္ဒစီရင်ရေးခရီးစဉ်အဖြစ်ဖေဖော်ဝါရီလ15ရက်နေ့ကတွားရောက်နေတာဖြစ်ပါတယ်ဒီခီးစဉ်အတွက်ထောင်ထဲချီတဲ့ဒေသခံပြည်သူတွေကဒေါက်တာဆန်းစစ်ကြီးကိုကြိုဆိုခဲ့ကြတာပါဒေါက်တာဆန်းစစ်ကြီးဟာမရန်ကုန်မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးဆိုင်မှုဖွင့်ပွဲပြီးမှာလက်ရောက်ကြိုဆိုကြတဲ့ဒေသခံပြည်သူတွေကိုမဲဆယ်မိကုန်ပြောသွားခဲ့ပါတယ်ဖြည့်ရှင်းရမယ်။နောက်အခုကတော့အားလုံးနဲ့တောင်အားသင့်မှာမဟုတ်ပါဘူး။ပညာရေးနဲ့ကြားမှရေးပါလိမ့်။ဒါတော့ရေရှည်ကိစ္စပါ။ရေရှည်ကိစ္စ။ကျမတို့ရဲ့ပြည်သူတွေပညာတတ်မှ။ကျမတို့ရဲ့လူငယ်တွေပညာတတ်မှ။ကျမတို့ရဲ့ပြည်သူတွေကြားမှရေးကောင်းမှတကယ်အနာဂတ်မှာခိုင်ခိုင်မာမာနဲ့လုပ်သွားနိုင်မှာဖြစ်ပါလိမ့်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တဲ့အခုလိုမဲဆွဲတာပြည်သူလူထုအတွက်လုပ်ပံကိုရဖို့မဲဆွဲရတာဖြစ်တယ်လို့ဒေါက်တာဆန်းစစ်ကြီးကပြောဆိုသွားပါတယ်။ကျမတို့ကနေပြောမဲဆွဲတာတဲ့ပြည်သူလူထုအတွက်လုပ်ပံကိုရဖို့အတွက်မဲဆွဲရတာပါလို့လည်းကျမပြောချင်ပါတယ်။ဒါကတော့လုပ်ပေးခြင်းနဲ့ဆိုတာစနေစေတနာပဲ။လုတ်ပေးတိုင်းတဲ့အခွင့်အရေးလို့လေအဲ့ဒီအခွင့်အရေးကတော့ကျမတို့လက်ထဲမှာမရှိဘူးပြည်သူတွေရဲ့လက်ထဲမှာရှိတယ်အဲ့တော့ဘတော်မှမမေ့ပါနဲ့ပြည်သူတွေဟာအင်အားရှိတဲ့သူတွေဖြစ်တယ်ဆိုတာမမေ့ပါနဲ့ပြည်သူအင်အားဆိုတာဘယ်သူမှတွန်းမလို့မရဘူးဘယ်သူမှလက်လူရှိလို့မရဘူးဆိုတာမမေ့ပါနဲ့တစ်ဆက်တည်းမှာလည်းလာမယ့်ဂျာဖြတ်ရွေးကောက်ပွဲအတွင်းမရန်ကုန်မြို့နယ်ကနေဝင်ရောက်ရှင်ပြိုင်ရွေးခံမဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီကိုယ်စားလှယ်ဒေါက်တာဒေါ်မေဝင်းမျိုးကိုမဲပေးကြဖို့သူကတိုက်တွန်းသွားခဲ့ပါတယ်။အဲဒီနောက်မင်္ဂလာတော်မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးဆိုင်မှုဖွင့်ပွဲကိုတာရောက်ခဲ့ပြီးလာရောက်ကြိုဆိုကြတဲ့ထောင်ထဲချီတဲ့ဒေသခံပြည်သူတွေကိုဒေါက်အောင်ဆန်းစုကြည်ကသူစီလာတဲ့ကားပေါ်မှာပဲမဲခွန်းပြောခဲ့ပါတယ်။အဲဒီနောက်လှယ်ကုန်းမျိုးကိုတွားတဲ့လမ်းတစ်လျှောက်မှာလည်းထောင်ပေါင်းများစွာသောဒေသခံပြည်သူတွေကအကခုံတီးမှုတွေနဲ့ဒေါက်အောင်ဆန်းစုကြည်ကိုကြိုဆိုခဲ့ကြတာပါ။ဆက်စစ်ကြီးကလည်းလှေကုန်းမြို့အားကားကွင်းမှာပဲခုလိုလာရောက်ကြိုဆိုကြတဲ့လူတွေကိုမိကွန်ပြောသားခဲ့ပါတယ်။လူရဲတဲ့တပ်တီကျမတို့မှာရှိမှာတကယ်နိုင်ငံကိုဥဆောင်နိုင်တဲ့အရေးချင်းတွေလည်းကျမတို့ဝေပြူနိုင်မှာဖြစ်ပါတယ်။အတိုက်အခါမလူရဲတဲ့အတိုက်အခါအနေထားမှာအနည်းစုအနေထားမှာမနေရဲတဲ့အင်အားစုတွေဆိုတာဟာစစ်မှန်တဲ့ဥဆောင်မှုပေးနိုင်မှာမဟုတ်ဘူးလို့ကျမတို့ယုံကြည်ပါတယ်။ရှုံးလဲရှုံးတယ်ရမယ်။နိုင်တဲ့ခါကျရင်သဘောထားကြည့်ရမယ်၊ညှာတာရမယ်၊တာဝန်သိစိတ်နဲ့ပြေဝရမယ်။ရှုံးတဲ့ခါကျလို့ရှင်သိခါနဲ့အိမ်နေနဲ့နေနိုင်ရမယ်။တစ်ဆက်တည်းမှာလည်းလှေကူးမျိုးတွေကလည်းဝင်ရောက်ဆင်ပြန်ရွေးခံမဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကိုယ်တော်လည်းဦးဖြိုးမင်းသွေးကိုမဲပေးကြဖို့လူထုကိုသူကတိုက်တွန်းသွားခဲ့ပါတယ်။လှေကူးမျိုးတွေကပြည်သူအများစုဟာတောင်သူလေသမားတွေဖြစ်ပါတယ်။တောင်သူလေသမားတွေရဲ့ဘဝကိုကျမတို့ဘယ်တော့မှမမေ့ပါဘူး။တောင်သူလေသမားတွေရဲ့ဘဝနှစ်တင်ရေးအတွက်အခုကဘာကြီးမှာဖြစ်ပျက်နေတဲ့ကိစ္စတွေကိုကျမတို့လေ့လာပြီးတော့စဉ်းစားနေပါတယ်။တောင်သူလေသမားများအားမငယ်ပါနဲ့စိတ်တမကြပါနဲ့။အခုကဘာရဲ့အခြေအနေရဆိုလို့ရှိရင်လေယာဉ်ထွက်ပစ္စည်းရဲ့တံခိုးတွေဟာတက်နေပါတယ်ဆိုတော့ကျမအားပေးစရာပြောပြရမယ်။ဒီတံခိုးတက်နေတဲ့ပစ္စည်းတွေကိုပုံပုံပြီးပြီးပေးမယ်။ထုံးနိုင်ဖို့အတွက်ကျမတို့အဖွဲ့ချုပ်ကလည်းဆက်ပြီးတော့စူးစမ်းသွားပါမယ်။ကျမတို့အဖွဲ့ချုပ်ကလည်းရုံရုံကြည်ကြည်နဲ့ထောက်ခံပြီးတော့ဦးဖြိုးမင်းသိန်းကိုမဲပေးကြပါလို့ကျမတို့
တော်ဆက်စစ်ကြီးဟာဖေဖော်ဝါရီလ17ရက်နေ့ကနေစတင်ပြီးဂျာဖြတ်ရွေးကောက်ပွဲအတွက်မဲဆွယ်ခွင့်ရတဲ့ကာလအစမှာပဲတူဝင်ရရှင်ပြိုင်ရွေးကံပဲကော်မူးမျိုးနယ်ကိုမဲဆွယ်စီရင်ခီးစဉ်ဖြစ်တာရောက်ခဲ့တယ်လို့အခုလည်းမယန်ကုန်းမျိုးနယ်နဲ့လှဲကုန်းမျိုးနယ်ကိုတာရောက်ခဲ့တာပါပြည်ခဲ့တဲ့ဇန်နဝါရီလ9ရက်နေ့မှာတရားဝင်ပါတီဖြစ်ရွေးကောက်ပွဲကော်မရှင်ကခုံပြခဲ့တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဟာလာမယ့်အေပီလတရနေ့ကျင်းပမဲ့ဂျာဖက်ရွေးကောက်ပွဲမှာမြန်မာနိုင်ငံပြည်လွတ်လပ်နေတဲ့မဲဆန္ဒနယ်48နေရာစလုံးမှာဝင်ရောက်ရှင်ပြန်ရွေးခံတော့မှာလည်းဖြစ်ပါတယ်ခင်ဗျာ